Hey အမျိုးတို့ရေရခိုင်သမိုင်းကိုလေ့လာရင်းနဲ့ဒီခါတလေကျွန်တော်တို့ကိုယ်တိုင်အံ့ဩသွားမိတာရှိလားဟုတ်တယ်မဟုတ်လားဘာကြောင့်လဲဆိုတော့ဒီသမိုင်းထဲမှာလှူဒဝချက်တွေသူရဲကောင်းပုံမြင်တွေမင်းတွေနဲ့တိုက်ပွဲတွေဘာမှမကြံအောင်ပြည့်နေလို့ပါဒါဆိုဒီနေ့ကျွန်တော်တို့ဘာကိုလေ့လာမလဲဆိုတော့ဒုတိယ brain ကာလပါဒုတိယ brain ကာလဆိုတာဘာလဲဘယ်မင်းတွေအုပ်ချုပ်ခဲ့ကြလဲဒီခေတ်ကဘာကြောင့်ဒီလောက်အရေးကြီးတာလဲဆိုတာကိုဒီနေ့တင်ဆက်ပေးသွားမှာပါဒါလီဇဝအမျိုးတို့ NNS Sharing Channel မှာပြန်လည်ကြိုဆိုလိုက်ပါရင် Channel ကို Subscribe မလုပ်ရသေးတဲ့သူတွေရှိသေးရင် Subscribe လုပ်ခဲ့ပေးပါအောင်နော် Like နဲ့ Share လေးလုပ်ပေးကြပါအောင်ကျေးဇူးပါဟုတ်ပါရင်ရေကဲဆက်လိုက်ကြမယ်ဒီနေ့ဇလန်းကိုမစညံမှာရခိုင်ပြည်ဆိုတဲ့နေရာကြီးကိုနည်းနည်းလေးခန်းစားကြည့်ကြပါအောင်ရခိုင်ပြည်ဆိုတာမြန်မာနိုင်ငံရဲ့အနောက်ဘက်ကမ်းရိုးတန်းမှာတည်ရှိပါတယ်အရှေ့ဘက်ကိုကြည့်ရင်ရိုးမတောင်တန်းကြီးတွေကာထားတယ်အနောက်ဘက်ကြည့်ရင်ဘင်္ဂလားပင်လယ်အော်ကြီးကျဲကျဲဝန်းဝန်းနဲ့ရှိနေတယ်ဒီနေရာမျိုးမှာပေါ်ပေါက်ခဲ့တဲ့နိုင်ငံဆိုတော့တဘာဝကပဲကာကွယ်ပေးနေတယ်လို့ပဲမဟုတ်လားရိုးမတောင်တန်းကြောင့်မြန်မာပြည်မှာတိုက်ရိုက်စစ်ဝင်မှုမလွယ်ဘူးပင်လယ်ကောင်းကောင်းကိုထိန်းချုပ်နိုင်ရင်လို့ပြင်ပကုန်းထွေရေးကိုလှုပ်ကန်လို့ရတယ်ဒါကြောင့်ပဲရခိုင်ပြည်ဟာ2000ပေါင်းများစွာမိမိယဉ်ကျေးမှုကိုယ်ပိုင်တဲ့ကြီးထွားနိုင်ရတဲ့ဒေသတစ်ခုဖြစ်ခဲ့တာပါဒီသမိုင်းကြောင်းထဲမှာထင်ရှားတဲ့ခေတ်ကာလတစ်ခုကတော့၄မျိုးခေတ်ပါ၄မျိုးဆိုတာပြင်စပရိန်လောင်းကျနဲ့ကြားကာလတို့ပဲဖြစ်ပါတယ်ဒီမျိုးတော်လေးတဆင့်ပြီးတဆင့်ရခိုင်ပြည်ကိုဥဆောင်ခဲ့ကြတဲ့ခေတ်ကြီးတွေပါခုဒုတိယပရိန်ကာလကိုပြောမယ်ဆိုရင်အရင်ဥဆုံးဝေသာလီနိုင်ငံဆိုတာဘာဆိုတာနည်းနည်းသိဖို့လိုပါတယ်ဝေသာလီနိုင်ငံဟာရခိုင်သမိုင်းရဲ့ရွှေခေတ်တစ်ခုပါဂုံတွေရေးဖြိုးဖြိုးပွပွဖြစ်တဲ့ဘာသာရေးထွန်းကားတယ်စစ်ရေးလက်အင်အားကြီးတယ်ဒါပေမဲ့ကာလကြာလာတဲ့အခါပြည်တွင်းရေးရှုပ်ပြီးဖြစ်လာတယ်ပြင်ပရန်သူတွေဝင်ကြိုးပမ်းလာတယ်တဘာဝဘီးတွေလည်းဖြစ်တာနဲ့ဝေသာလီကြီးတဖြည်းဖြည်းကျဆင်းသွားပါတော့တယ်ဝေသာလီပြိုကွဲပြီးတဲ့နောက်ရခိုင်ပြည်မှာဘာဖြစ်သွားလဲဆိုတော့မြို့ငယ်တွေပေါ်လာတယ်ဒေသချင်းရေးခေါင်းဆောင်တွေကိုစီပေါ်ထွက်လာတယ်တိုင်းပြည်ကွဲလာနေတဲ့ကာလဖြစ်လာပါတယ်ဒီလိုနဲ့တဲ့၄မြို့မင်းဝင်းတလျှောက်မှာမြို့ပါနိုင်ငံငယ်တွေပေါ်လာပြီး၄မြို့ကစတင်ခဲ့တာပါ၄မြို့ကလည်းပထမဆုံးမြို့တော်ကတော့ပြင်စမြို့ပါAD ရှိရာ18ခုနှစ်မှာတည်ထောင်ခဲ့တာပါပြင်စမြို့ဟာမြစ်ကြောင်းနဲ့နီးကပ်တဲ့နေရာမှာရှိတဲ့အတွက်ကုံသွေးရေးအတွက်ရောစစ်ရေးအတွက်ရောကောင်းကောင်းကြီးအနေထားကောင်းတဲ့မြို့ပဲဒီမြို့မှာနှစ်ပေါင်း285နှစ်ကြာပြီးအုပ်ချုပ်ပြီးမှဗရိန်မြို့ရှိပြောင်းသွားတာဗရိန်မြို့ကိုရွေးတာဆိုတာဂျပန်မဟုတ်ဘူးနော်ဘာသာရေးအတွက်ရောစီးပွားရေးအတွက်ရောစစ်ရေးအတွက်ရောပိုကောင်းတဲ့နေရာကိုပညာနဲ့ရွေးချယ်ခဲ့ကြတာပါပထမဗရိန်ခေတ်မှာမင်း6ပါးအုပ်ချုပ်ပြီးတဲ့နောက်မှာဒုတိယဗရိန်ကာလကူပြောင်းဝင်ရောက်လာတာပါဟုတ်ပါပြီအဓိကမေးခွန်းကတော့ဒုတိယဗရိန်ကာလဘယ်သူစတင်ပြီးဦးဆောင်ခဲ့တယ်လဲဆိုတာပါပဲဒုတိယဗရိန်ကာလကိုစတင်ပြီးဦးဆောင်ခဲ့သူကတော့ဒတရာဇာမင်းမှာ AD 1123ခုနှစ်မှာနန်းတက်ခဲ့တာပါအယောင်ဟာကောလိယမင်းရဲ့သားတော်ပြီးဗရိန်မြို့ကိုဒုတိယအကြိမ်မြို့တော်အဖြစ်ပြန်လည်တည်ထောင်ခဲ့တာပါဒတဆိုတာစေဦးသောမင်းတို့ဆိုတဲ့အဓိပ္ပာယ်ရာဇာဆိုတာမင်းဆိုတဲ့အဓိပ္ပာယ်ဒီနာမည်ကိုယ်တိုင်ကပဲခမ်းနားမှုကိုဖော်ပြနေတာမဟုတ်လားဒတရာဇာမင်းကပြည်တွင်းမတည်ငြိမ်မှုတွေကိုဥစွာချုပ်ငိမ့်ပြီးတော့မြို့ပါနိုင်ငံငယ်တွေကိုပေါင်းစည်းကမြို့တော်ကြီးတစ်ခုကိုပြန်လည်တည်ထောင်ခဲ့တာပါဒါဆိုတော့ဒုတိယဗရိန်ကာလဟာကွဲပြားနေတဲ့ရခိုင်ပြည်ကိုတစ်ကြိမ်ထပ်ပေါင်းစည်းနိုင်ခဲ့တဲ့ခေတ်ကာလဆိုတာထင်ရှားပါတယ်ဒီကာလဟာနှစ်ပေါင်း128နှစ်ဆိုတော့မနည်းဘူးနော်ဒုတိယပင်ကာလမှာအုပ်ချုပ်ခဲ့တဲ့မင်းတွေကိုတဆင်ချင်းပြောပြပါမယ်နော်ဒတရာဇာမင်းကနှစ်ပေါင်း26နှစ်နန်းဆန်ခဲ့တာပါဒီမင်းရဲ့အဓိကလှုပ်ဆောင်ချက်တော့တိုင်းပြည်ကိုတည်ငြိမ်အောင်ပြန်ဖြည့်ရှင်းတာပါဖျားပထိုးတွေစောက်တယ်ကုံသွဲကြီးလမ်းကြောင်းတွေဖွင့်တယ်ဗဟိုချိုးကင်မှုကိုခိုင်မာအောင်လုပ်တယ်ဒါတရာဇာမင်းကြောင့်ပဲဒုတိယပင်ကာလကောင်းတဲ့အဖွင့်တစ်ခုနဲ့စနိုင်ခဲ့တာပါအနန္ဒတီရီမင်းကတော့ဘာသာရေးကိုအများကြီးအားပေးခဲ့တဲ့မင်းပါဘုံကြီးကျောင်းတွေစောက်တယ်ယဟန်တာတို့တွေကမ်းလှမ်းတယ်ဗုဒ္ဓဘာသာကိုပုံမြင့်မအောင်ကြိုးစားတယ်အနန္ဒတီရီဆိုတဲ့နာမည်ကိုကြည့်ရင်မဆုံးနိုင်တဲ့ဂုံကျက်စီဆိုတဲ့အဓိပ္ပာယ်ပါဒီနာမည်နဲ့ကိုက်ညီစွာတိုင်းပြည်ကိုဘာသာရေးနဲ့ဥဆောင်ခဲ့တဲ့မင်းပါမင်းဖုံးစားမင်းကတော့စစ်ရေးနဲ့ချစ်ကြည်ရေးကိုချိန်ထိန်ကတိုင်းပြည်ကိုဥဆောင်ခဲ့တဲ့မင်းပါဒီမင်းကာလမှာနိုင်ငံနယ်ပယ်ချဲ့ထွင်ဖို့စီရေးလှုပ်ရှားမှုတချို့ပြုလုပ်ခဲ့ကြောင်းမှတ်တမ်းတွေဖော်ပြထားပါတယ်ပြင်စကာလဆာမင်းကတော့စီးပွားရေးကိုဦးစားပေးသူပါပြင်ပနိုင်ငံတွေနဲ့ဆက်ဆံရေးကိုတိုးမြင့်ပြီးရခိုင်ပြည်ကိုဒေတာတွင်ကုံသွေးရေးဗဟိုဌာနတစ်ခုဖြစ်အောင်စ조사ခဲ့တဲ့မင်းပါဒနရူပေါ်မင်းကတော့ဒီနာမည်ကိုပဲကြည့်ပါ
ဒနာရူပေါ်ဆိုတာငွေကြေးဥစ္စာကျွဲဝတဲ့မင်းလို့ဆိုလိုတာဒါဆိုတော့ဒီမင်းကာလမှာပြည်ကျွဲဝမောင်းဖြစ်ခဲ့မှာပါကြောက်တန်တွေကြောက်စာတွေထိုးပြီးမင်းဆက်ဇက်ကြောင်းကိုမှတ်တမ်းတင်ခဲ့ပါတယ်ခုတော့ဒီကာလရဲ့အရသာရှိဆုံးအပိုင်းလေးတစ်ခုကိုပြောပြပါမယ်နော်AD 1060ခုနှစ်မှာဆလင်ကာဘိုဆိုတဲ့စစ်ဗိုလ်တကူကနန်းကိုလူယူသွားပါတယ်ဒါပေမဲ့တစ်နှစ်ပဲကြာလဲတစ်နှစ်ပဲဘာဖြစ်တာလဲဆိုတော့မင်းစုတင်မင်းကနန်းကိုပြန်ရယူသွားတာပါဒီဖြစ်ရလေးဟာငါတို့ကိုဘာပြောပြနေလဲဆိုတော့ဒုတိယပိန်ကာလဟာခက်တီတီကြီးငိမ့်ငိမ့်နေတာမဟုတ်ဘူးဆိုတာပဲစစ်ဗိုလ်တကူကကိုမင်းခစ်ချင်တဲ့စန္ဒနဲ့နန်းလူတာဒါပေမဲ့မင်းဆက်ဟာပြန်ရနိုင်ခဲ့တယ်ဒါဟာဒုတိယပိန်ကာလဘလောက်ခိုင်မာတယ်ဆိုတာပြသနေတာပါငါမန်မင်းပကန်းမင်းငါရခိုင်ငါကြုံနဲ့မင်းစုတို့ဆက်တိုက်အုပ်ချုပ်ခဲ့ကြပါတယ်ဒီမင်းတွေကာလမှာပကန်းနိုင်ငံနဲ့ဆက်ဆံရေးရှိနေတာတွေ့ရတယ်မဟာမိတ်ဖွဲ့တဲ့ကာလတွေရောပဋိပက္ခဖြစ်တဲ့ကာလတွေပါပါဝင်ပါတယ်မင်းခေါင်ကြီးမင်းခေါင်ငယ်ကဘာလောင်ကြီးနဲ့ကဘာလောင်ငယ်တို့ဆက်လက်အုပ်ချုပ်ခဲ့ကြပါတယ်ကဘာလောင်ဆဲနာမည်ကြည့်ပါကဘာကိုတောက်ပနေတဲ့မင်းတွေဆိုတဲ့ဆိုလိုရင်းပဲမဟုတ်လားဒီမင်းတွေတိုင်းပြည်ကိုဒီလောက်ကြီးထွားဖို့စ조사ခဲ့ကြတာပါ1920ခုနှစ်ဆိုတော့ဒုတိယပိန်ကာလပြောင်းလဲမှုတွေထပ်ဖြစ်လာပြန်ပါတယ်ဇေယပတ်တရာဆိုသူနန်းလူလိုက်ပြန်ပါတယ်ဒီသူဟာစစ်ရေးအင်အားကိုချီးခဲ့ပြီးနန်းကိုဝင်ရောက်ယူသွားတဲ့သူပါပြီးတော့တကြဝင်းငယ်တနပြင်းဗျူနဲ့နေသိန်းတို့ဆက်ပြီးအုပ်ချုပ်ကြပါတယ်ဒီကာလမှာတော့ပြင်ပကနေဝင်ကြိုးပမ်းမှုတွေထစ်ပွားနေတဲ့ကာလဖြစ်တဲ့အတွက်ကာကွယ်ရေးကိုအများကြီးအာရုံစိုက်နေကြရတဲ့ကာလပါနောက်ဆုံးမှာတော့ငါနှလုံးမင်းဒီဒုတိယပိန်ထက်ရဲ့နောက်ဆုံးမင်းဖြစ်လာပါတော့တယ်ငါနှလုံးဆိုတဲ့နာမည်ဟာချစ်ချီယဉ်နီးသောနှလုံးရှိသောမင်းလူဆိုလိုတာပြည်သူနဲ့ပူးပေါင်းကဒီကာလကျော်လွှာနိုင်ခဲ့တဲ့မင်းပါမိတ်ဆွေတို့ဒုတိယပိန်ကာလမှာတခုအရန်ထင်ရှားတာရှိပါတယ်ဒါကတော့ဘာသာရေးထွန်းကားမှုပါဒီကာလမှာဗုဒ္ဓဘာသာဟာရခိုင်ပြည်မှာထိတ်ဆုံးရောက်နေတဲ့ကာလပါမင်းတိုင်းလိုကဖျားပထိုးတွေစောက်တယ်ကျောင်းတော်တွေတီးတယ်ဘုန်းကြီးတွေကိုလူဒန်းတယ်ပြီးတော့ဘာလို့ဒီလောက်ဘာသာရေးကိုဦးစားပေးသလဲဆိုတာသင်္ကေတအတိတ်ပဲကြည့်ရင်ရှင်းပါတယ်မင်းဟာဘာသာတရားကိုကူညီတော်သူဆိုတဲ့ဂုံကျိုးသူဖြစ်ရင်ပြည်သူတွေယုံကြည်လိုက်နာကြတယ်ဒါဆိုရင်အုတ်ချုပ်ရည်ပိုမိုတွက်လက်လာတာပါယနေ့ပင်ပယင်မြို့တစ်ဝိုက်မှာရှေးဟောင်းဖျားပထိုးတွေတွေ့နိုင်ဆဲပဲပါဒါတွေကိုကြည့်တဲ့အခါဒုတိယပိန်ကာလကယူတွေဘလောက်ကျူးစားဆောက်ခဲ့ကြတာလဲဆိုတာထင်ရှားမြင်သာပါတယ်ဒါအပြင်ကြောက်စာတွေပေစာတွေထွက်လာပြီးရခိုင်စာပေနဲ့အနုပညာတွေလည်းဒီကာလထွန်းကားလာပါတယ်ဒါယာရီကြီးတွေရေးနေတဲ့ပုံပဲမင်းဆက်ဇက်ကြောင်းတွေဥပဒေတွေပြောင်းလဲမှုတွေကိုကြောက်ပေါ်မှာထွင်းထိုးမှတ်တမ်းထားတာယနေ့ပညာရှင်တွေအတွက်ရင်းနှီးတဲ့အချက်လက်ရင်းပစ်ကောင်းတွေထင်နေကြပါတယ်ဒုတိယပိန်ကာလမှာစီးပွားရေးဆိုင်ရာကောင်းတာတွေရှိပါတယ်နော်လေးမြို့မြို့ဝန်းဒေတာဟာမီစီကောင်းတဲ့ဒေတာဆိုတော့စံစဘာစိုက်ပျိုးရေးဟာအဓိကကျတဲ့စီးပွားရေးတရားပါစံအပြင်အခြားသီးနှံတွေကိုပါထုတ်လုပ်ပြီးမြစ်ကြောင်းတစ်ကြောင်ကုန်သွယ်ရေးဖြစ်ပွားနေပါတယ်ဒါအပြင်ပင်လယ်ကြောင်းကနေအိန္ဒိယဘင်္ဂလားတို့နဲ့ကုန်သွယ်ရေးတွေဖြစ်ပွားနေတဲ့ကြောင်းရခိုင်ပြည်ဟာဒေတာသွင်းမှာစီးပွားရေးဗဟိုဌာနတစ်ခုလိုရပ်တည်နိုင်ခဲ့ပါတယ်စီရေးပြောရရင်တော့မြစ်ကြောင်းနဲ့ကမ်းရိုးတိုက်ကိုထိန်းချုပ်နိုင်ရင်တိုင်းပြည်ကိုကာကွယ်နိုင်တယ်ဆိုတာဒီကာလမင်းတွေကောင်းကောင်းနားလည်ကြပါတယ်ဒါကြောင့်ခံတပ်တွေမြို့တော်ကြီးတွေကိုကြောက်တုံးနေနဲ့ခိုင်ခိုင်မာမာတိဆောက်ခဲ့ကြတာပါမိတ်ဆွေတို့ဒုတိယပိန်ကာလရဲ့အရေးပါမှုကတော့ရှင်းပါတယ်ပထမတစ်ချက်ကကွဲပြားနေတဲ့ရခိုင်ပြည်ကိုပြန်ပေါင်းစည်းနိုင်ခဲ့တာဒါတရာဇာမင်းလိုခေါင်းဆောင်ကောင်းတွေပေါ်ထွက်လာပြီးဗဟိုချိုးကင်မှုကိုပြန်တိဆောက်နိုင်ခဲ့တာဒုတိယပိန်ကာလကြောင့်ပါဒုတိယတစ်ချက်ကဘာသာရေးနဲ့ပညာရေးမြင့်မားလာခဲ့တာဖျားတော်တွေကျောင်းတော်တွေတည်ပြီးပြည်သူတွေကိုတိုင်းပြည်နဲ့ပူးပေါင်းအားပါအောင်လုပ်ပေးနိုင်ခဲ့တာဒီကာလမှာပဲပါတတိယတစ်ချက်ကစီးပွားရေးနဲ့ကုန်သွယ်ရေးဖြိုးဖြွန်းလာခဲ့တာစံစဘာကုန်သွယ်ရေးကနေပင်ပနိုင်ငံတွေနဲ့ပင်လယ်ကြောင်းဆက်ဆံရေးတွေရှိလာတာရခိုင်ပြည်ကိုဒေတာတွေအတိအမှတ်နိုင်ငံတစ်ခုအဖြစ်ရပ်တည်နိုင်စေတာပါဒါတွေအားလုံးမပါဘဲနဲ့နောက်မှပေါ်လာမဲ့မြောက်ဦးခီကီဆိုတာဖြစ်လာမနိုင်ဘူးဆိုတာပါကျွန်တော်ပြောချင်တာပါဒုတိယပိန်ကာလပြီးဆုံးတဲ့အခါငါနှလုံးမရဲ့သားတော့အလောမအဖြူတီလောင်းကျက်မြို့ကိုတီထောင်ပြီးလောင်းကျက်ခစ်ကိုစာတင်ခဲ့ပါတယ်ဒုတိယပိန်ကာလချပေးခဲ့တဲ့အုပ်မြစီကောင်းကောင်းနဲ့ပေါ်မှာပဲလောင်းကျက်ခစ်ကြီးဟာထပ်ဆောင်ပြီးတီဆောက်နိုင်ခဲ့တာပါဒါဆိုတော့ဒုတိယပိန်ကာလဟာဂျားနေခစ်မဟုတ်ဘူးဆိုတာထင်ရှားသွားပြီမဟုတ်လားဒီကာလဟာရခိုင်သမိုင်းရဲ့တဒန်းကြီးပဲပါဟိုတိုဘက်ကန်းမှာဝေတာလီရှိတယ်ဒီဘက်ကန်းမှာမြောက်ဦးကြီးရှိတယ်ဒီနှစ်ခုကိုဆက်တွဲတဲ့တဒန်းကြီးကဒုတိယပိန်ကာလပဲဆိုတာငါတို့မမေ့စင်ပါဘူးဒီနေ့ဒုတိယပိန်ကာလအကြောင်းကိုကောင်းကောင်းနားလည်သွားပြီလို့မျှော်လင့်ပါတယ်မိတ်ဆွေတို့မင်းပေါင်းများစွာကုန်ကျန်းတီကပြည်တွင်းပြင်ပအခက်အခဲတွေကိုကြော်လွှားကရ
ရခိုင်ပြည်ကိုဒီလောက်ကြီးထွားတဲ့နိုင်ငံတစ်ခုဖြစ်အောင်ဖန်တီးခဲ့တဲ့ကာလပါထိုအမွေများဟာယနေ့တိုင်ရခိုင်ပြည်သားတွေရဲ့ဘဝထဲမှာရှင်သန်နေဆဲပါရခိုင်သမိုင်းနဲ့ပတ်သက်ပြီးစက်ကြည့်ခြင်းသေးတယ်ဆိုရင် NNS Sharing Channel ကို Subscribe လုပ်ထားပေးကြပါအောင်နော် Like Share လုပ်ပေးခြင်းဖြင့် Channel ကိုဆက်လက်ကြီးထွားနိုင်အောင်ကူညီပေးနိုင်ပါတယ်ရဲ့နောက်ထပ်အကြောင်းအရာကောင်းတွေနဲ့ပြန်တွေ့ကြအောင်ပါနားဆင်ပေးခဲ့တဲ့ပရိသတ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်အားလုံးကောင်းရပါ